ကျောင်းမဖွယ်ကောင်းတဲ့တစီ6လက်မှုတွေကတခုအကြောင်းပြောပြပါမယ်။ပထမဆုံးအနေနဲ့လူတစ်ယောက်ဟာထိုးဆန်းတဲ့အတန်တစ်ခုကြောင့်လက်နိုးလာခဲ့ပါတယ်။ရုပ်တရက်ဆိုသလိုပဲဗီဒီယိုပေါ်ကအယုတ်တရုတ်ဟာလွင့်ထွက်သွားပြီးရေချိုးခန်းတကားလက်ကင်ကလည်းအပေါ်အောက်အပြင်းအထန်လွတ်ရမ်းလာပါတော့တယ်။အရာအားလုံးပြန်ငြိမ်သက်သွားတဲ့အချိန်မှာတော့တကားကအလိုလိုပွင့်လာပြီးအဖြူရောင်အရာတစ်ခုရေချိုးခန်းထဲမှာပုံနေတာကိုလှမ်းမြင်လိုက်ရပါတယ်။ဒါပေမဲ့သူတေချာသွားကြည့်တဲ့အခါဘယ်သူမှရှိမနေပါဘူး။သူရေချိုးခန်းထဲကပြန်ထွက်လာတဲ့အချိန်မှာတော့တိုးတိုးလေးလေချွန်တန်တစ်ခုကိုကြားလိုက်ရပြီးအဲ့ဒီအချိန်မှာပဲတကယ်ထိလန့်စရာစတင်ပါတော့တယ်။လီယွန်ရီတိုဆိုတဲ့အမျိုးသားဟာအစပိုင်းမှာတတိမထားမိခဲ့ပေမဲ့မှန်တကားကနေတစ်ဆင့်တစုံတစ်ယောက်သို့မဟုတ်တစ်ခုခုရဲ့ကြောက်မဖွယ်မျက်နှာကချောင်းကြည့်နေခဲ့တာမှာလေချွန်တန်ကစက်တိုက်ထွက်ပေါ်နေပြီးသူအပြင်ဘက်ကိုထွက်လိုက်တဲ့အချိန်မှာတော့အတန်ကချက်ချင်းရပ်သွားပါတယ်။အဲ့ဒီနောက်အပြင်မှာလှမ်းထားတဲ့အဝတ်ဆောင်ကိုတစ်ခုခုကဖိတွန်းနေတယ်လို့ဖြစ်နေတာကြောင့်သူသွားစစ်ဆေးကြည့်ပေမဲ့ဘာမှမရှိနေပြန်ပါဘူး။ရက်အနှဲငယ်အကြာမှာတော့သူဟာပိုပြီးချုပ်ချစရာကောင်းတဲ့မြင်ကွင်းတစ်ခုကိုမှတ်တမ်းတင်နိုင်ခဲ့ပါတယ်။အမောင်အတိအကျနေတဲ့အခါထဲကမှန်တကားရှိမှာအဖြူရောင်အရေးတစ်ခုဖျက်လျှောက်သွားတာပဲဖြစ်ပါတယ်။တပတ်လောက်အကြာမှာတော့အပြင်ဘက်ကအမျိုးသမီးတစ်ယောက်ရဲ့ငိုတန်ကြောင့်သူလန့်နိုးပြန်ပါတယ်။ကိုညီဖို့အတွက်သူ့အပြေးအလွာသွားတဲ့အချိန်မှာတော့သူ့ရဲ့ကင်မရာထဲမှာအဖြူရောင်ဝိစင်ထားတဲ့ပုံကြီးတစ်ခုကသူ့ကိုအနားရောက်လာအောင်မြားခေါ်ရဲ့အနေနဲ့အမျိုးသမီးငိုတန်ကိုလိုက်လံသူ့ပါအနေလာကိုရိုက်ကူးမိခဲ့ပါတယ်။ဒါပေမဲ့ခင်ဗျားတို့တတိထားမိလိုက်ရဲ့လား။သူ့အိမ်ရဲ့ခေါင်းမိုးပေါ်မှာတော့အမောင်ရိတ်ကထာတစ်ခုကမလုံမရပြီးသူ့ကိုအပေါ်စီးကနေစိုက်ကြည့်နေခဲ့တာပဲဖြစ်ပါတယ်။